ကဲဒီလိုမျိုးရှားတောင်းတွေကိုဒီလိုအဖက်ကလေးခွာပြီးဒီလိုကြီးပဲမတိုက်ကြပါနဲ့ပေါ့နော်နောက်တစ်ခုဘလက်ဒါနဲ့ကြိတ်ပြီးနေအဲ့တိုင်းမလုပ်ပါနဲ့ကျမတို့ဒီလိုမျိုးစကားလေးတွေရှိပါတယ်အဲ့စကားလေးနဲ့အဲ့လိုတွေစစ်ပေးမှသာနဲ့ဒီလိုအကြီးလေးတွေထွက်လာမှာဖြစ်ပါတယ်အဲ့ဒီအကြီးလေးကိုပဲသုံးရမယ်နော်ဒီထဲမှာနော်ဒါလေးကကိုကျမအဲ့အကြီးလေးတွေကိုပဲစစ်ပေးထားတာပါရှားတောင်းလက်ပတ်အကြီးပါမယ်ဒါလေးကတော့ပြားကြီးစစ်ပါမယ်ဒီမှာတန်လွင်စီလေးပါမယ်ဒီမှာတမယာကြီးပါမယ်ကြက်ဥပါမယ်ရှင့်နော်ဒါကတဘာဝပေါင်းစင်းကြီးတဘာဝပေါင်းကြီးဖြစ်ပါတယ်ခမီကယ်လုံးဝမပါဘူးပေါ့နော်တဘာဝစစ်တွေဖြစ်တယ်ပြီးရင်ဒီဟာလေးနဲ့ပေါင်းထားမယ်ဆိုရင်ကျမတို့ခေါင်းလျှော်ပြီးတဲ့အချိန်မှာခမီကယ်ပေါင်းသေးပြော့စီမလိုဘူးနော်ခမီကယ်ပေါင်းသေးပြော့စီမလိုဘူးအခုဒါဒီထီးလေးကိုထည့်မှာဖြစ်ပါတယ်ဒီထည့်ကိုထည့်မယ်ငါပေါင်းသေးဘူးလေးပေးပါညာတော့ခွဲလိုက်ရှားတော့အကြီးเนาะဒါရှားတော့အကြီးထည့်မယ်ဒီမှာတန်စီထည့်မယ်ဒါကလေသပင်းဖြူလဲနှောင်နေစီတယ်ပေါ့နော်ဒီမှာကြည့်ဒါပေါင်းစီဘူးလေကျမစတစ်ကမပါတာလေကိုကသုံးရတာပေါ့နော်ဒီထဲမှာကြက်သွန်နီးတို့ဘာတို့เนาะပါပြီးတာเนาะဒါပူကောင်းအောင်လုပ်တာပေါ့တကယ်တော့ဒီပေါင်းစီတပူးလေးနဲ့ပြည့်စုံပါတယ်အကုန်လုံးကပေါင်းစီတပူးလေးနဲ့ပြည့်စုံတယ်ဒါပေမဲ့ကိုကချိန်တိုင်းလည်းမလုပ်နိုင်ဘူးပေါ့နော်တပတ်မှတစ်ခါတော့မလုပ်ဖြစ်ပါဘူးလှုပ်ရှုပ်တော့လေခါတိုင်းဆိုရင်တော့ပေါင်းစီလေးပဲပေါင်းလိုက်တာเนาะဒီမှာကြက်ဥလေးတစ်လုံးထည့်မယ်သပင်အကွက်လိုက်ကျွတ်နေတဲ့လူတွေသပင်ပြန်ပေါက်ချင်တဲ့လူတွေသပင်ဆေးဆိုးရတဲ့လူတွေပေါ့နော်ဘောက်ကတော့ဘောက်တကယ်လို့ဘောက်ရှိတယ်ဆိုရင်တော့အဲ့ဒီဘောက်ရှိတဲ့နေရာလေးကိုဘီးလေးနဲ့ဒီလိုလေးချစ်ပြီးတော့တမယာလေးလေးနဲ့ဒီလိုလေးပို့ပေးလို့ရတယ်ဒါဆိုဘောက်ထားတဲ့နေရာဆိုအများနဲ့အဲ့လိုလေးလှုပ်ပြီးတော့မှကျမတို့ဒီကပေါင်းစီလေးလဲလက်ပေါင်းစီလေးကိုအဲ့ဒီနေရာကိုဖြန့်ထားရတယ်ကျမဘောက်မရှိလို့လုံးမပြတော့เนาะဒီထဲလေးပဲထည့်လိုက်မယ်ရှင့်ဒါလေးကိုအကုန်လုံးရောမှွေလိုက်ရင်ရပြီเนาะအဲ့ဒါလေးကိုမှွေရုံပဲပေါင်းရုံပဲเนาะဒါလေးကိုဥရည်တဲ့ကိုတခြားလေးနှိမ့်နေပြီးတော့နိုင်ဝက်လောက်ပေါ့နော်ဝင်အောင်လေးပေါင်းပေးလိုက်ပါပြီးရင်တော့ခေါင်းလျှော်ချလိုက်ရပါပြီခေါင်းလျှော်တဲ့နေရာမှာလည်းဒီဘာဝခေါင်းလျှော်ကြီးလေးတွေတုံးပေးတာပိုကောင်းပါတယ်နော်အခုခေတ်ကကြတော့အပူဆက်တွေလည်းရမ်းစားကြတယ်ဆိုတော့ခမီကယ်တွေရမ်းပေါ်လာတဲ့အချိန်မှာအပူဆက်တွေလည်းရမ်းစားလာတဲ့အချိန်မှာသပင်တွေကပုံမှန်ထပ်ပို့ပြီးတော့ကျွတ်တတ်တယ်နော်အဲ့ဒါဒီနည်းလေးလုပ်ကြည့်ပါ